ပြည်ခိုင်မျိုးပါတီဟာတခိုးပါတီလို့အဖွဲ့အစည်းတစ်ခုကဆွဆွဲပြောဆိုမှုအပေါ်လူမှုကွန်ရက်စောင့်ကြည့်ရေးအဖွဲ့ဆိုရှယ်မီဒီယာမော်နီတာရင်းတင်းအနေနဲ့အရေးယူပေးဖို့အတွက်ပါတီကပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့အောက်ကိုကိုလက်ကပေးပို့ထားတာပါဖေဖော်ဝါရီလ25ရက်နေ့ကနေပြီးတော့မှရှိတဲ့ပြည်ခိုင်မျိုးပါတီဘုတ်ဌာနချုပ်မှာဒင်းစာရှင်းလင်းပွဲတရက်ကိုကျင်းပပြုလုပ်ခဲ့ပါတယ်အဒီဒင်းစာရှင်းလင်းပွဲမှာပါတီရဲ့ပြောရေးဆိုခွင့်ရှိသူကပါတီအပေါ်မှာဆွဆွဲပြောဆိုနေမှုတွေကိုအရေးယူပေးဖို့အတွက်အခုလိုပြောဆိုခဲ့တာပါကျွန်တော်တို့အနိုင်လိုချင်သောအဖွဲ့အစည်းတစ်ခုကဒီအခြေရှိရှိဆောင်ရွက်နေတယ်လို့ဒီချက်ကျွန်တော်ဆင်ပြလာလို့ပါတယ်။နောက်ချက်ကျွန်တော်တို့ကိုဆွဆွဲနေသောတခိုးပါတီကိုပြောနေတဲ့ပုံကိုယ်တွေကျွန်တော်တို့မှပို့ထားတယ်။တဦးတယောက်ချင်းထောက်ပါစီးတဲ့ပုံမှလည်းပြရဆိုဒေသရှင်တွေဘက်မှာတော့2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုဥပဒေနဲ့ညီလှုပ်ဆောင်တာမဟုတ်တဲ့အတွက်ကန့်ကွက်ရတာဖြစ်တဲ့အကြောင်းနဲ့ပါတီရဲ့2020အတွက်ပြင်ဆင်မှုတွေကိုရှင်းလင်းဖြေကြားခဲ့ကြပါတယ်။ကျွန်တော်တို့နိုင်ငံသားနိုင်ငံရေးပါတီတွေအနေနဲ့နိုင်ငံရေးလုပ်တယ်ဆိုတဲ့နေရာမှာတိုင်းပြည်နဲ့လူမျိုးအပေါ်မှာတစ္ဆာရှိဖို့လိုပါတယ်။ရိုးသားဖို့လိုပါတယ်။ဟုတ်လားဒီကနေ့ကျွန်တော်တို့ပါတီနဲ့ပတ်သက်ပြီးတော့မှပြင်ပမှာဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နဲ့ပတ်သက်ပြီးတော့မှပြောဆိုလုပ်ကိုင်နေတာကိုနားထောင်ကြည့်လို့ရှိရင်နိုင်ငံရေးအရာရိုးသားမှုမရှိတဲ့လုပ်ကွက်တွေကိုကျွန်တော်တွေ့ရပါတယ်။social media တွေကိုဥပဒေနဲ့အညီစောင့်ကြည့်ထိန်းချုပ်မှုတွေပြုလုပ်ဖို့အတွက် SMMT အဖွဲ့ကိုပြည်ထောင်စုအစိုးရအဖွဲ့ရဲ့အတူပြုချက်ရယူပြီးတော့နိုင်ငံတော်တမနာအမိန့်နဲ့ဖွဲ့စည်းထားတာလည်းဖြစ်ပါတယ်။အဲ့ဒီအဖွဲ့ကိုပြည်ထောင်စုအစိုးရအဖွဲ့ရဲ့အရေးပေါ်ရမုံငွေတွေကနေစက်တန်းပေါင်း6400ကျော်လို့တုံ့ဆွဲထားတာဖြစ်ပြီးနိုင်ငံတကာစံချိန်စံညွှန်းအနေနဲ့ကိုက်ညီတဲ့ cyber ဥပဒေတရပေါ်ဖောက်ဖို့အတွက်ကိုလည်းဖွဲ့စည်းထားတာဖြစ်တယ်လို့သိရပါတယ်။ကျွန်တော်အောင်ကိုကိုလည်းနေပြီးတော့သတင်းပေးပို့ထားတာပါ။